လုံးမဲမင်္ဂလာပါရှင် Local News Channel ကနေအားလုံးကိုပြန်လည်ကြိုဆိုလိုက်ပါတယ်ခုတက်ဆက်ပေးသွားမယ်သတင်းကြောင်းရာတွေကတော့တဝဲတွင်စစ်သားအင်အား300နီးပါးနဲ့ကား18စီးပါးရန်နံကို KNLA ဦးဆောင်သောတောင်းလင်းရေးတပ်များကတိုက်ခိုက်မှုစစ်တပ်မှ30ကျော်ထိ傷ပြီးစစ်ကား9စီးသိမ်းပါရရှိဆိုတဲ့ကြောင်းရာနဲ့အတူနောက်ဆုံးရသတင်းတွေကိုတက်ဆက်ပေးသွားမှာဖြစ်ပါတယ်တနင်္သာရီတိုင်းတဝဲမြို့နယ်အရှိတော်ဒေသတွင်စစ်သားအင်အား300နီးပါးနဲ့ကား19စီးပါးစီးရင်နှံကို KNLA ဦးဆောင်သောတော်လိုင်းတပ်ဖွဲ့များကတိုက်ခိုက်ရာစစ်သား30ကျော်ထိ傷ပြီးစစ်ကား9စီးကိုတိမ်ပါရရှိခဲ့ကြောင်းတဝဲအခြေဆိုင်တော်လိုင်းတရင်မြစ်ကပြောဆိုသည်ဖေဖော်ဝါရီလ19ရက်နေ့တဝဲမြို့မှာကြောင်းမဲတောင်ကျေးရွာရှိစစ်တပ်စခန်းနဲ့ရဲစခန်းတို့ကိုရိတ်ခါလက်နက်ခဲရန်နဲ့စစ်ရင်အားဖြည့်တင်ရန်အတွက်စစ်သားအင်အား300နီးပါးနဲ့ကား19စီးပါးစစ်ကောင်စီရင်နှံထွက်လာကြောင်းအဆိုပါစစ်ရင်နှံသည်တဝဲထီခီလန်တိုင်းလာစဉ်နေစဉ်တော်လိုင်းရင်တပ်များကကြားဖြတ်တိုက်ခိုက်ခဲ့ကြောင်းယမန်နှင့်ညနေပိုင်းတိုက်ပွဲသည်အပြင်းထန်ဆုံးဖြစ်ပြီးစစ်တပ်ဗမာ30ကျော်ထိ傷ကစစ်ကား9စီးကိုလည်းတင်ပိုက်ရရှိနိုင်ခဲ့ခြင်းဖြစ်ကြောင်းသိရှိရသည်ဖေဖော်ဝါရီလ19ရက်နေ့ဂါဒန်စထွက်လာကလေးကတော်လိုင်းရင်တပ်တွေနဲ့ကဲနလီတပ်တွေကဝိုင်းတိုက်တာမနေ့ကတိုက်ပွဲကတော့အပြင်းထန်ဆုံးပဲစစ်ကားတွေလည်းဖျက်ဆီးနိုင်ခဲ့တယ်မနေ့ကတည်းကစစ်ကားတန်းမှာမြင်ရတဲ့အလောင်းက20နီးပါးမြင်မြင်တွေ့တယ်စစ်တပ်ဘက်ကတေဆုံမှုအနည်းဆုံး30ကျော်တော့ရှိတယ်။လက်နက်လည်း30ကျော်သိမ်းဆည်းရရှိတယ်။ရဟယင်နယ်လာပြတဲ့လက်နက်ကြီးတွေနဲ့စစ်တပ်ကပြနေတယ်။အခုထက်တိစည်ရည်တင်းမာနေတော့ဝဲဟုပြည်သူကာကွယ်ရေးတမတော်သတင်းမြစ်ကရှင်းပြသည်။တောင်းလိုင်းတပ်ဖွဲ့များဘက်ကလည်းအနည်းဆုံးရဲဘော်ငါးဦးထက်မနည်းကြာဆုံးခဲ့ရပြီးဒဏ်ရာရအပြင်းထန်ရရှိသူများလည်းရှိကြောင်းစည်ရည်ချိန်တွေတင်းမာနေ၍အသေးစိတ်ကိုတိုက်ပွဲချိန်တွေများကိုအလုံးငိမ့်သက်သွားသည့်အချိန်မှာသက်ဆိုင်ရာကတေဝင်ထုတ်ပြန်လိမ့်မည်ဖြစ်ကြောင်းပြောဆိုသည်ဆက်လက်ပြီးအရာတော်မျိုးနှင့်စစ်တပ်စစ်ကြောင်းကိုကြားဖြတ်တိုက်ခိုက်မှုစစ်တပ်ဘက်မှအရာရှိတို့အပါဝင်ငေါင်းသေဆုံးဆိုတဲ့အကြောင်းအရာကိုတင်ဆက်ပေးပါမယ်။စကိုင်းတိုင်းအရာတော်မျိုးနယ်တွင်အကြမ်းဖက်စစ်တပ်စစ်ကြောင်းကိုကြားဖြတ်တိုက်ခိုက်ရာအကြမ်းဖက်စစ်တပ်ဘက်မှအရာရှိတို့အပါဝင်ငေါင်းသေဆုံးခဲ့ကြောင်း Danger Force LPDF အဖွဲ့မှတာဝန်ရှိသူတို့ကပြောကြားသည်ဖေဖော်ဝါရီလ21ရက်နေ့နံနက်3:15မိနစ်ခန့်တွင်369တမအရာတော်ဘက်ကိုထွက်ခွာလာသောအင်အား90ခန့်ပါဝင်သောအကြမ်းဖက်စစ်တပ်၏ခြေလျင်စစ်ကြောင်းအား904တင်ကားတပ်၏အနောက်တောင်ဘက်တမိုင်းကန်အကွာဝေးရှိဒူးကန်ဖျားကျောင်းတွင်တောင်းလိုင်းတပ်ဖွဲ့များကလက်နက်ငယ်19လက်လက်နက်ကြီးတစ်လက်ဖြင့်မိနစ်30ခန့်ကြာဖြတ်တိုက်ခိုက်ခဲ့ကြောင်းသိရသည်။ရင်းကြာဖြတ်တိုက်ခိုက်မှုတွင်အကြမ်းဖက်စစ်တပ်ဘက်မှရဲတပ်ချက်စောမင်းဦးသေဆုံးပြီးအရာရှိနှုံးနှင့်တပ်သားနှုတ်ဦးသည်အရာတော်မျိုးစေယုံကြီးတွင်သေဆုံးကတသားခုနှုံးမှာဒဏ်ရာအပြင်းထန်ရရှိ၍အရာတော်မျိုးစေယုံကြီးတွင်စေကူတမှုခံယူနေကြောင်းသိရသည်။အဲဒီတိုက်ခတ်မှုတွင်မှဆခရီဘက်ကတရင်ရတော်ဆခ9ကောင်သိတယ်။မြေပြင်တရင်ရတော်9ကောင်လို့သိရတယ်ဟု Danger Force LPDF အဖွဲ့မှတာဝန်ရှိသူတို့ကပြောဆိုသည်။တိုက်ပွဲဖြစ်ပွားပြီးနောက်အချမ်းဖက်စကောင်စီတသားများသည်အထိနာသောကြောင့်လင်းရင်ဖြစ်ကို904တင်ကားတမလက်နက်ကြီးဖြစ်ကိုများတောင်းခံကလက်နက်ကြီးလက်နက်ငယ်များဖြင့်ရန်တမ်းပစ်ခတ်ပြီးသေးဆုံးသွားသောအရာရှိများတပ်သားများသေဆောင်ကအရာတော်မျိုးထဲသို့ဝင်သွားကြောင်းသိရှိရသည်အဆိုပါတိုက်ခတ်မှုကို Danger Force LPDF Special Revolution Force မိုင်းမင်းသားမြေအောက်ပျောက်ကြားတပ်ဖွဲ့နှင့်မုံရွာခရိုင်တရင်29တို့ကပူးပေါင်းလှုပ်ဆောင်ခဲ့ပြီးတောင်းလင်းတပ်ဖွဲ့ဝင်2ဦးကြီးထိမှန်တရားရရှိခဲ့ကစေကူတာမှုခံယူနေစေဖြစ်ကြောင်းသိရှိရသည်ဆလဘီလွိုင်းကော်မျိုးရက်ွက်များအတွင်စစ်ကောင်စီကမီးလောင်ပုံကျဲဆိုတဲ့အကြောင်းအရာကိုတင်ဆက်ပေးပါမယ်ကယင်းဤပြည်နယ်လွိုက်ကော်မျိုးရက်ွက်များတွင်စကောင်းစီကမီးလောင်ပုံများကျဲချတိုက်ခိုက်နေကြောင်းကယင်းမျိုးသားများကောက်ွယ်တက် KNDF ကအသိပေးထုတ်ပြန်သည်ယမန်နေ့ဖေဖော်ဝါရီလ21ရက်နံနက်ပိုင်းကစ၍စကောင်းစီကဒရုန်းဖြင့်မီးလောင်ပုံကျဲချခြင်းအဝေးပြင်မီးလောင်ပုံများပစ်ခတ်ခဲ့၍လူထုနေရာများမီးလောင်ကျွမ်းခဲ့ရသည်ဟုဆိုသည်နှစ်ဖက်ထိတွေ့တိုက်ပွဲဖြစ်ပွားမှုမရှိဘဲမီးလောင်ပုံများတစ်ဖက်သက်ပစ်ခတ်ခဲ့သောကြောင့်ရွှေတောင်မင်္ဂလာပိုးစာချန်စသည်ရက်ွက်များအတွင်းနေရာငါးခု၌တိုက်ခိုက်ခဲ့၍လူနေရာများမီးလောင်ခဲ့ကြောင်းသိပေသည်ဒီနေ့လည်းနောင်ရဘက်မှမီးလောင်နေတယ်မနေ့ကတော့ပိုဆိုးတယ်လွိုက်ကော်မြို့ကိုအကြောင်းမဲဖြတ်စည်းနေတဲ့စစ်ကောင်စီအ мян ကြာရှုံးပါစေဟုလွိုက်ကော်ဒေသခံတို့ကပြောသည်လွိုက်ကော်မြို့တွင်စစ်ကောင်စီတပ်ဖွဲ့များနဲ့ကင်းဒီတော်လည်းတပ်ဖွဲ့များကြားထိတွေ့တိုက်ပွဲများအဆင်မပြတ်ရှိနေကြောင်း KNDF ကဆိုသည်စစ်ကောင်စီမှနေစဉ်လက်နက်ကြီးပစ်ခတ်ခြင်းဒရုန်းလေကြောင်းများဖြင့်ပုံကျဲတိုက်ခတ်ခြင်းများကိုနေစဉ်ပြုလုပ်နေခြင်းကြောင့်မျိုးရင်း၌ပြည်သူများနေထိုင်သွားလာရင်မသင့်သောအခြေအနေဟုသတိပေးသည်ထို့ကြောင့်ပြည်သူများအနေဖြင့်နေအိမ်ပြောင်းခြင်းများမပြုလုပ်ရန်သ
ตั้งแต่ยาตาวันชีดูมีอาเทมาแบงก์แอนดี้ตัดเองเฉลี่ยมีอากูยาอยู่ยังเยสีเปลี่ยนแต่อยู่เจมีอากูแต่ไหนเนี่ยมาพิลูกใจยังไงลองจะยิ่งกูอุตส่าห์ไปวิเศษตัดชีใจยังไงแกนดีเอฟก้าไต่ตัวนี้รู้ไหมล่ะสัตย์ยังไงก็สัตย์ยังไงดีแกนี่จะเป่าสุยแต่เรื่องเสียงเรื่องรอยก็มีแต่หมดหน้าปงกูตอนนี้จะเป่าสุยมีอากาแต่เสียงท่านนั่งเจ้าแกนดีเอฟก้าอธิบายท่าดีและชี้ชี้ ร้อยก็มีแต่ป่วยนะสกังสีตาเตะสมุมาในยาเทมันเอชินีดีร้อยก็มีเรื่องสกังสีตากาอาเชสัยแต่ยิ่งมีเด็กๆก็เกิดมูสถานะเจ้าตากาสาเยสักแค่สุยายโยท่านอาศัยยาโยตะชูอาเทมีนสาวสาเทนเจ้าตะกัตโตเนย์บาดายพยายามจะมีเรื่องแต่สวยทับมีเรื่องแต่ป่วยมีเปลี่ยนแทนดีเสด็จก็เลยเจ้าเนย์เล่นจีโกอดีกาต้องอยู่ได้ใครในดี เสียงนี้เรามาเสด็จหาอีในโมอาเชนีเรตุ่มยานียาไปไหมอายตาปิดูตรวจสอบอาทิตย์แรกเชื่อเสียงเรนเนอเนียรีปูมยาลาเรตัวเรามาเสด็จกูนั่งกันก็อาตายวันก็วันวันแทนขยามไม่รู้เรามาเยี่ยชูกูจะเลยจอมแอนดรูสก้าลูกคุณเยี่ยสัญญาไม่ให้มีชีแทนเต็มยาลายไปเรามาเสด็จหามาเพียบนี้สมุทรโมจ้าปีกันเดินไปก็ไม่ชอบยังไงไปได้หาเสียงเงี้ยมูรีเนอเนียรีรักกูอายยังพิจารณาจ้าว ตัวเป็นไหมอะไรล่ะแค่แค่รีเนย์ยังสายนี้อะไรกูเมื่อมาเสบูโจดีก็อายตาปิดูเรโก้พูดเรื่องพี่อาเป็นลาวารีเมื่อมาปิดูเรย์ลู่ยังสิ่งย่อจามาตัวนั่งเงินกับพ่อซีมาตาวันชีวารีอยากคุยกับมาเมื่อมาเสด็จหาเมื่อมาปิดูก้าวไปปูเมื่อมาปิดูเรมาตาวันชีเรสุบีเสมูเทนบุรีโก้แต่ตัวนี้บ่าวีอาเชื่อในยังสายนี้อะไรเมื่อมาเสด็จหาแต่ก็อันนี้เป็นนี้บ่าวี สำหรับการเดินทางที่เดินทางช่วงนี้เราดูได้สุดสัปดาห์เลยเราในบาร์เองเมื่อมาเสด็จเยี่ยมชิดมูซายาเช่นเจ้ามูเรียพิจารณาในบาร์เองตอนนี้อาสุริโกยังสายนี้อะไรเมื่อมาเสด็จหาอย่าตาริโกกับเว็บบูมีอยู่ในบาร์เองฟังเวลาสัตย์ยานีทบทวนรายได้สมุทรเทวบริการนั้นต้องจะเสกุลในการพิจารณาว่าที่ไม่เจียนยาเจียอาจจะเสียชีวิตในการในแต่นักสกุลในด้วยมีดมีเนื้อแต่เสียชีวิตในการใน อาจจะต้องสั่งงานในด้วยมีดอะไรก็มันเพียงไม่ใช่สมุทรทะเลไม่รู้สบายใจมาอีกคำหนึ่งสิ่งที่ดาวเองก็จ้างเจนสวาทั้งสองนายดูมีดตาลิซังงานเนี่ยมีดมีต้องสั่งงานในที่สมุทรเทมโบข้อสองนายในรูเลสบายใจอีเบลล่ากับซาบีล่าสุดสมุทรเทมโบยังงานที่ยูเอทาร์เรลูเมื่อมาเสด็จกับตีเปทาวารีกุลันดมก็ลงจอยกังซีเออายุมูเรมาลาที่เกม้า เมื่อมาเสด็จเยี่ยมนายเชนีต้องสวยกุ้งโชว์ชาบูนายเงินก็ตายไวมาตายวันศิวารีอาชงูสิบยังเงี้ยสวายยินสายนี้อะไรเมื่อมาเสด็จหาปิดูเรียบมาต้องเปลี่ยนลาลากรอตามแม่เชนเช้ามูยี่ยาวในรอมเข้าเป้าปิดูมีอาสุฮาดีแท้จีมาเรียพิจารณาเรื่องยินสายนี้อะไรยินสายยาบุเลติจานี้อะไรยูจีริมาลุงเอชูกาเมื่อมาเสด็จเยี่ยม อาจารย์จะรู้ได้สุดทางเจ้าแค่นี้อย่างไรในมานี้เลยย้อนหลังหาปอดาสวยแค่ยังไปรู้ได้ยังเพียงต้องชักแค่นี้อย่างไรเมื่อมาลุงเอริฮาเมื่อมาเสด็จเยี่ยมแผ่อุสุหูมาอาจารย์จะป่าวเองแค่แค่นี้อะไรด้วยที่แลนี้จะไว้สมุทรไทยมาเจ้ารู้ในเสพเจ้าทวีนี้ดูเรียยี่ตัวกาเลยที่ดีตาตาดูบ้านนี้ไว้เมื่อมาปิดดูเรียยคุยยี่เนี่ยที่มุกฤษีตัวเองกูเปล่ายี่มากระดิบอยู่ทารีกังสองเนี่ยเนี่ยเมื่อมาปิดดูเรียยลองเจ้าเสียใจที่มุกฤษีตัว
Taiwan go, Yetaya can party. Don't they yay, Yama yeha, Simutan ubre, Topian like deadre, Longjoy Kausina, Luke, Saya, Mohammed Tito, Dorolly, Shaya, Dore Pomabe, Tom Andrews Kaba, Dilo, Tempia like deadre, Simutan ubre, Patabi, Longjoy Kausigane, Yama Yata, Pidurego, Belo Kawemle, Surati, Avalime, Pioga Budalo Babe. လုံးကျော်ရေးကောင်စီဟာမြန်မာစစ်ဘိုလ်ချုပ်တွေကိုအရေးယူဖို့စီစဉ်နေတာကတော့မလွယ်ပါဘူး။ဘာကြောင့်လဲဆိုတော့တောင်မန်ဒရုစတင်ပြလိုက်တဲ့စကားတွေမှာမြန်မာစစ်တပ်ကိုလုံးကျော်ရေးကောင်စီကနေအရေးမယူခင်မှာဆိုတဲ့စကားတစ်ခုကတော်တော်လေးစိတ်ဝင်စားစရာကောင်းပါတယ်။ဟိုတနေ့ကတော့တော်လေးရေးပြည်သူတယောက်ကမက်ဆေ့ချာကနေပြည်တွင်းမှာမြို့သိမ်းတိုက်ပွဲတွေဆင်နွှဲနေပြီးရေးပါအောင်ဆိုပြီးအသိပေးလာ
ကျွန်တော်တည်တည်ချာချာမသိတဲ့ပြည်တွင်းသတင်းကိုတခြားတော်လိုင်းရေးသတင်းတွေမှာပြည်တွင်းသတင်းဌာနတွေကနေတင်ပေးနေပါတယ်။ကျွန်တော်ရဲ့ဦးတည်ချက်ကလည်းတာဝန်ရှိတဲ့လုံခြုံရေးကောင်စီကနေဘယ်လိုကူညီဖြည့်ရှင်မလဲဆိုတာကိုပို့ပြီးအသံနဲ့အတွက်ကျွန်တော်တည်တည်ချာချာသိတယ်။နိုင်ငံရေးသတင်းတွေပေါ်ကမြန်မာသတင်းကိုအတိပေးချင်ပါ။
Salabi, mine bonway, SSPP, Usano, Mohammed Damiane, Sagansi Damiaja, Taiwan Tanibi, Pidumia, Sabi Shani Asre Chang Yago, Desapibame, Shampi Netamai, Mine Bomurin, Shampi Dota Ye Body, Shampi Tamaro, SSPP, SSA Usano, Mohammed Damiane, Sagansi de Piano, Piduce, Pubang Damiaja, Taiwan Tanigajau, Say the name Yaka, Yosudi.